ခန်းချင်းစိတ်နဲ့เนาะပါဝင်တာဘလို့မှလုံးတော်တာမရှိဘူးတူဦးချင်းဥပရေရမာရင်းတော်ရှင်းနေနေတဲ့တင်ပြဒီအခုကိုသူတို့ကြောညာထားတဲ့အတိုင်းယာယီသမရကကကွယ်ဦးစီးချုပ်ကအာဏာလွှဲတယ်ဆိုယာယီသမရလုပ်ပိုင်권မရှိဘူးเนาะတိုင်းရေဘော်အခြေအနေကိုလည်းယာယီသမရအခြေညာ권မရှိသမရကတာလေယာယီရေဘော်စတိတ်အော့အမာဂျင်စီဆိုတဲ့ရေဘော်အခြေအနေကိုကြီးညာမှာ အခုဒုသမနာယာယီသမနာလွှဲခွင့်မရှိတာကိုလွှဲတယ်ယာယီသမနာကနော်စတိတ်အော့အမာဂျင်စီကိုကြောညာတယ်ဒါလည်းမှားတယ်နောက်တစ်ခါကဲအာဏာလွှဲပြီတဲ့လွှဲပြီးလေးရက်တစ်ဆက်ရှိလေးရက်တစ်ဆက်ရှိမှာကဒီဝင်းကြီးဌာနတွေပုဂ္ဂိုလ်တွေအားလုံးကိုတာမနိတ်စွာတာဝန်မရဆိုင်တာလေးရက်တစ်ဆက်ရှိခါခွေးမှာသမနာရဲ့ဒုသမနာရဲ့ တာဝင်မရဆိုင်ခွင့်မရှိဘူးเนาะဒါကဖွဲ့စည်းပုံမှာရေးထားတဲ်တာဝင်မရဆိုင်ခွင့်မရှိဘူးဆိုတော့ဟုတ်တခါတမရောက်လောက်ကြံပြီးတော့ရာဇဝမှုနဲ့ဆွဲတယ်เนาะဒါလည်းတမရောက်လည်းနေရာတစ်ဆက်၅ရတရားဆွဲခွင့်မရှိဘူးအဲ့ဒီတော့တုံးတက်ရင်ခုကာကွယ်ဦးစီးချုပ်ကဦးမြင့်စွေရဲ့ပေါင်းပြီးတော့လောက်တဲ့လောက်ရတဲ့အားလုံးကနိုင်ငံတော်ပုံကံမှုဖြစ်နေเนาะ နိုင်ငံတော်ပုံကံနဲ့ဆိုပုံကံနဲ့လွန်နိုင်တော့အစွဲရဖြစ်တာပေါ့နော်ရှုံးရင်သမနာဖြစ်မယ်အဲ့တော့ကျွန်တော်တို့ကသူရှုံးအောင်ကျွန်တော်တိုက်ရမယ်တိုက်တဲ့နေရာမှာဝင်နှန်းတွေက CDM လုပ်တယ်ကျွန်တော်တို့ကကျွန်တော်ပြည်သူတွေအားလုံးကတော့စတရိုက်လုပ်ရမယ်နော်အခုနောက်ဆုံးတစ်ခုကရက်ွက်တွေမှာအုတ်ချုပ်ရေးလက်မခံတာဒါအောင်လုံးဝလုပ်တဲ့အတွက်ကြောင့်နောက်မြေသားတို့ CDM တော့လောက်တက်ကကျွန်တော်ဒီတိုက်ပွဲမှာကျွန်တော်တို့ပြည်သူတွေကနိုင်မှာကျွန်တော်မလျှော့တော့ဇွဲလုံးလားနဲ့တိုက်ရမယ်နော်ပေကြပေါက်တိုင်မတိုက်ပွဲမတရားတဲ့စစ်ကိုကျွန်တော်တို့တော်လှန်နေတာဒါကြောင့်အားလုံးဦးပေါင်းပါဝင်ကြပါလို့မပြီးမချင်းကျွန်တော်တို့တိုက်မယ်လို့ပြောချင်ပါ Come on, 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 come on
เจ้าเรามานั่งพิจารณาเจ้าแล้วว่าเตรียมเนี่ยเราไม่ใช่ลูกค้าจ้าเลยปีตุลีมาเด็กแก่นะจิมุกรีซิสระไม่ใช่มาหูดาวเลยมาหูบุลุบย้อยยามเลยพ่อแม่เราแล้วแม่ไม่หูบุลุบย้อยยามเลยทุกคนเลยตีบาร์เลยโอ้ปีตุลีว่าจริงตีเลยจ้าเลยคนยิ้มยามเช่นมันเลยรู้บ่เนาะสรุปว่าเราเลยปีตุลีเปลี่ยนไม่รู้จีบาร์เลยถ้าส่วนเนาะกูกูเลยแม่เนี่ยละมาเนี่ยละส่วนยังไงไม่สวยเลยไอ้จะพักกันรู้เรื่องเช่นมาแล้วได้ว่ามาทั่วจ้าไ
ama aku naya sih bono di video jalan macam di tercinta by suena net top kita lah. Cenuan ni, oh cuma biar eh, nenek awak sih sih gombi lo, cici cici lelu ni alah lo. Cenuan sih sih gombi ni, memang biasa macam cenuan. Tiap macam aku lelu jenah. Cenuan ya sih dah aku ini lelu, biar lelu jenah. Cuma jero top deh, permainan dia top deh. Huna by macam top kita lah jero. Cuma suena dah bermainnya lah, bono naya umai dek ni ini jangan top lah bono. So, dekat ye je ni rezon, alam pawai bija balu biasa macam le. Abang kucing macam le, nengen dekat hati ni ibu anak suruh lama. Aku show bane, lu sabi lor di buaya pawai bija balu alam udang susu macam le. Sanat yani ya sonra. Niye geldi bu sanat yani ya ki bari?